positive ဘက်ကနေပြီးတော့ထောက်ခံပြောဆိုတဲ့လူတယောက်မှမတွေ့ရတာကိုလေဝန်내ဘူးရတွေ့ရတယ်အဲ့တော့အဲ့ဒီပြောဆိုတဲ့တောင်းဝန်ရှိတဲ့လူတွေကအတူတူတွဲလို့တော့ကတော့တွဲလို့ထားကြပြီးအဲ့တော့ဒီကံကရှင်မှာကောင်းချက်တွေတခုမှမရှိတော့ဘူးဆိုတဲ့သဘောမျိုးတက်ရောက်သွားစေတယ်ဒါကြောင့်သမဏကြီးပြောဆိုသလိုပဲကျွန်တော်တို့မှာလူတိုင်းလူတိုင်းမှာပုဂ္ဂလိကခံစားချက်တွေနဲ့မိသားစုခံစားချက်တွေရှိတဲ့အခါမှာအဲ့ဒီပုဂ္ဂလိကခံစားချက်တွေနဲ့မိသားစုခံစားချက်တွေကိုပါထည့်စင်စားရတယ်အနေထားမှာဒီအုပ်စုဖွဲ့ရင်ကျင်းဖို့တွေကိုအထူးရှောင်ကျဉ်ကြဖို့ဒေါ်လာရေးနိုင်စီခြင်းနဲ့ဆိုရင်ကျွန်တော်တို့တွေကတပွင့်နေသွားတဲ့ဥယင်အစာပန်းပေါင်းအစုံအလင်နဲ့ဖူးပွင့်နေတဲ့ရောင်စုံပွင့်သောဥယင်ကြီးအဖြစ်သွားဖို့လိုခဲ့ကြတာဆိုတာအလွန်အမတန်ရည်ကြီးပါလေသူပါဆက်ကိုလူတိုင်းကကြောက်ကုန်ကြတယ်ဆိုရင်ဘာကြောက်သူနဲ့အလုပ်တွဲလုပ်ကြသလိုကိုလိုချင်တဲ့အချိန်မှာအလုပ်တွဲလုပ်တဲ့ခါကျတော့သူပါဆက်ကိုမကြောက်ကြတော့ဘူးလားသူ့ကိုအစည်းအဝေးတွေခေါ်တဲ့ခါကျတော့သူပါဆက်ကိုမကြောက်ကြတော့ဘူးလားဒါဒီမှန်ကန်တဲ့စင်ကြီးမဟုတ်ပါဘူးအဲ့တော့အလောအမတန်စိတ်ဝင်စားစရာကောင်းတယ်အဖြစ်ပြကြည့်ပါနောက်ဆုံးအားသာတဲ့ဒူဒီဘက်ကပဲဟိုဒီဆွဆွဲမှုတစ်ခုကပဲအမှန်တရားပုံစံနဲ့ပြီးဆုံးသွားတာကိုစိတ်ဝင်စားဖို့တွေ့ရတာအရေးကြီးဆုံးတစ်ချက်ကအန်ယူဂျီအစိုးရကိုစော်ကားနေလို့တော်လန်ရေးကိုစော်ကားနေလို့သူ့ကိုဒီအဝန်ဝန်းရဲကနေအပြင်ကိုထုတ်ရမယ်ဆိုတဲ့ရည်ရွယ်ချက်ရှိသူများအတွက်တော့ရည်ရွယ်ချက်အောင်သွားတာပေါ့ပြောချင်တာကအန်ယူဂျီအစိုးရကိုပြောမဲ့လူတွေအားလုံးနမူနာကြည့်တာသူ့လိုပဲသူလိုပဲမင်းတို့တွေးစီရမယ်ဆိုတဲ့တပွင့်တဲ့ပုံစံနဲ့ပန်းဦးရည်ချင်းဖြစ်အောင်သွားမယ်ဆိုရင်တော့ဒါလည်းစဉ်းစားစရာပဲဒါလည်းစဉ်းစားစရာပဲကျွန်တော်အမြဲတမ်းပြောတာ ရှိတယ်တချို့ကိစ္စတွေကနောက်ဆက်တွဲတွေကိုခံစားပါစဉ်းစားပါလို့ကျွန်တော်တော်လန်ရေးဟာလူပေါင်းစုံမို့ပွေတယ်လို့ပွင့်နေတာခင်ဗျာလူတိုင်းလူတိုင်းပါဝင်မှုဟာအလွန်အမတန်ရည်ကြီးတယ်လူတယောက်ကိုမတရားနည်းနည်းနဲ့တာလှုပ်လိုက်ပြီးမှအမှန်တရားကိုသွားမယ်ဆိုတာလေမဖြစ်နိုင်တယ်လို့အဲ့ဒီနည်းနည်းနဲ့တာလှုပ်ခံရတဲ့ဆွဆွဲခံတဲ့လူကလေသူတကယ်နင်းနေတာလှုပ်ထားတယ်ဆိုရင်လေသူ့ရဲ့လှုပ်ရဲ့အကြောက်ပဲသူ့ရဲ့ပြောဆိုမှုတွေကြောက်ပဲဒီနေ့ဒီနေသားကိုရောက်သွားတယ်ဆိုတာကိုလေကျွန်တော်တို့လက်ခံပါပဲဘယ်လိုမှကျွန်တော်တို့ငြင်းလို့မရတာအဲ့တော့အားလုံးအတွက်အလွန်အမတန်သင်ငန်းစားစရာယူကောင်းတဲ့ယူဖို့ကောင်းတဲ့ကိစ္စကြီးပါအလုံးတန်းရှုပ်ထွေးပွေလီလာတဲ့ဒီတော်လန်ရေးကွန်ရက်တွေကြားမှာဒီညစ်ထေးနေတဲ့ဒီကွန်ရက်တွေကြားမှာကိုရီးယားပဲအလုံးတန်းတန်ရှင်းဖြူစင်တဲ့ပုံစံတွေဖန်တာမျိုးကလည်းတိတ်တော့အဓိပ္ပာယ်မရှိလာပါဘူးအဲဒါကြောင့်ဖြေကရှင်းရှင်းလေးပါဖြေရရှင်းရှင်းလေးပါကျွန်တ
ျွန်တော်ဒေါ်လာရေးရဆက်သွားမှာအမေရိကန်အင်ဗျူရောလိုနေရာမှာတော့ဒီလိုမျိုးဆွဆွဲမှုတွေထွက်လာတာဟာကျွန်တော်တို့အထူးသတိထားရမယ့်ကိစ္စပါကျွန်တော်ဒေါ်လာရေးဟာပြည်သူအားလုံးအတွက်အရေးကြီးတဲ့ဒေါ်လာရေးပါ။သမ္မတကြီးပြောခဲ့သလိုသမ္မတကြီးပြောခဲ့သလိုအားလုံးဒီသူနီသူဟန်နဲ့ရုပ်ကံကြကြရတာပဲ။အဲ့တော့သူနီသူဟန်နဲ့ရုပ်ကံကြကြတဲ့နေရာမှာလူတိုင်းလူတိုင်းသူနီးသူဟန်နေသူနေရာနဲ့သူမှာပဲရှိနေတဲ့။သူရှိတဲ့နေရာတဲ့ပူပူလူချင်းချင်းပူထင်ပေါ်လူချင်းအာနောက်ဆုံးဒီစင်ကူဖြစ်စင်လို့ပဲဝမ်းနေပွဲဟာဖြစ်ရနေဘသူပြပြမမိမှုပေါ့နော်ဘသူပြပြမမိမှုပါကိုယ့်ရဲ့အပြောဆိုတွေကိုယ့်ရဲ့လုပ်ရက်တွေကပဲနောက်ဆုံးအခုလိုအဆက်တကွဲအကျိုးနည်းနဲ့ဖြစ်သွားတာအဲ့တော့ပြည်သူဟာအမြဲတမ်းမှန်တယ်အဲ့တော့ပြည်သူအများစုကဆုံးဖြတ်မှာပါဆုံးလဲဆုံးပြတ်ထားပြီးကြပြီးသားပါဒါပေမဲ့တခုသတိထားဖို့လိုတာပြည်သူတိုင်းရဲ့ပါဝင်ပတ်သက်မှုကိုကျွန်တော်တို့ကကြိုးစားရမှာနန်းတစီချင်းရေရစက်ချင်းကနေပြီးတော့ကျွန်တော်တို့ဟာစုဆောင်နေရတဲ့အချိန်ယုံကြည်မှုကိုယူရတဲ့အချိန်ထောက်ခံမှုကိုယူရတဲ့အချိန်ဖြစ်ပါတယ်အဲ့တော့ဒီကိစ္စကိုကျွန်တော်တို့ဒုက္ကကံကံရှိကိုတိုင်ကလည်းဤကုန်းချုပ်သာပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကဘာမှဆက်ဆွေးနေစရာအကြောင်းကိုမရှိတော့ပါဘူး။ဒါပေမဲ့သင်ခန်းစာရစရာတစ်ခုကမိမိပြောဆိုနေတဲ့မိမိရဲ့အပြောဆိုလုပ်ရမြားကြောက်တာလေမိမိကိုမိမိအနေဒါတစ်ခုကိုဖန်တီးယူသွားတယ်ဆိုတာအလားအမှန်ပဲဘသူကမစွတ်စွဲလဲမိမိရဲ့အပြောဆိုအနေတိုင်းကြောက်တာလင်ဒီရဲ့နောက်ဆက်တွဲဖြစ်ရကိုကြုံတွေ့ရတာဒါကြောင့်ကျွန်တော်တို့ဒီကိုရှိတဲ့နေရာကနေကိုလုတ်ပေးနိုင်တဲ့အနေထားကနေကိုရှိတဲ့အတိုင်းကိုလုတ်ပေးနေတဲ့အနေအထားတစ်ခုကပဲစုပေါင်းအင်အားနဲ့ဆက်သွားမှာဒီတော်လိုက်ရေးမှာဘယ်သူမှဟီးရိုးမရှိသလိုဘယ်သူမှလည်းဇီရိုးမဟုတ်ပါဘူးအားလုံးဒီကိုတက်နိုင်တဲ့ဘက်ကဒီတော်လိုက်ရေးကိုဆက်သွားဖို့ပဲလိုအပ်တာဒီတော်လိုက်ရေးမှာရရှိလာတဲ့ဒီအတွေ့အကြုံတစ်ခုပဲအဲ့တော့ကျွန်တော်တို့ဒီရှိဆက်ပြီးတော့ကိုတက်နိုင်တဲ့ဘက်ကနေကိုတက်နိုင်တဲ့ဘောင်အတွင်းကနေပဲဆက်လက်ထောက်ခံဆက်လက်အားပေးဆက်လက်သွားဆိုဖို့လိုအပ်တယ်အဲ့တော့တော်လိုင်းရေးကိုပဲကျွန်တော်တို့ဆက်သွားမှာဖြစ်တဲ့အတွက်ဒီတော်လိုင်းရေးရဲ့ဥဆောင်အဖွဲ့အစည်းဖြစ်တဲ့ NUG ကိုပဲဆက်လက်ထောက်ခံရမှာပဲဖြစ်တယ်ဒိုင်းသားအဖွဲ့အစည်းတွေကိုပဲဆက်လက်ထောက်ခံရမှာဖြစ်တယ်ပြီးတော့တော်လိုင်းရေးနဲ့အတူလိုအပ်နေတဲ့ရမုံငွေတွေလိုအပ်နေတဲ့ဤပညာတွေလိုအပ်နေတဲ့လူသားရင်းမြစ်တွေအားလုံးကိုဆက်လက်ကူညီအားပေးထောက်ခံရမှာပဲဖြစ်တယ်။ဘာဖြစ်လို့လဲ။ကျွန်တော်တို့ဒီတော်လိုင်းရေးကိုနိုင်မှဖြစ်မှာနိုင်လဲနိုင်ရမှာ။ဒီတော်လိုင်းရေးဖြစ်ပြီးမှသာလေယနေ့ဦးကျွန်တော်တို့စဉ်းစားနေရသောကြုံတွေ့နေရသောအခက်အခဲများအားလုံးကြုံတွေ့နေရသောအနေအထားများအားလုံးကိုလူတိုင်းအတွက်ကောင်းသောစစ်တပ်တစ်ခုကိုဖန်တီးပေးနိုင်မှာဖြစ်တယ်။
ယနေ့တုံ့တွေ့နေရတဲ့အနေအထားများတဲ့အလွန်ဆိုးဝါးသောတစ်ဖက်ကရန်သူကိုရင်ဆိုင်နေရတာဖြစ်တယ်။တစ်ဖက်ကရန်သူဟာပိုပိုဆိုးဝါးပြီးတော့ကျွန်တော်တို့ရဲ့လိုအပ်ချက်တွေလူတိုင်းလူတိုင်းရဲ့လိုအပ်ချက်တွေကိုဖျက်ဆီးမှာဖြစ်တယ်။ပိတ်ဆို့မှာဖြစ်တယ်။တားဆီးမှာဖြစ်တယ်။အဲ့တော့အဖြေကရှင်းရှင်းလေးပါတခါတရံကြရင်ဒီတော်လန်ရေးမှာအုပ်စုဖွဲ့ပြီးကွန်မန့်ရေးတာပေါ့နော်အုပ်စုဖွဲ့ပြီးတိုက်ခိုက်ကြတာအဲ့ဒါကိုစေအာနာရှင်ဘက်ကကောင်းကောင်းအသုံးချပြီးကျွန်တော်တို့တွေကိုဒုလိုဒုလိုဖြစ်အောင်လုပ်ကြတာပဲဒါကြောင့်ဘုဘဖုန်းကဘက်ထရီကုန်သွားပါပြီ Facebook Live လို့နေဖုန်းကဘက်ထရီကုန်သွားပါပြီဒါကြောင့်တော်လည်ရေးဟာလူတဦးတယောက်ရဲ့ကိစ္စများအထက်တနိုင်ငံလုံးတန်း90သောပြည်သူများအတွက်တွားမယ်တော်လည်ရေးပါအဲ့တော့ဒီတန်90တော့ပြည်သူများအတွက်သွားမယ်ဒေါ်လာရေးဖြစ်တဲ့အတွက်ပြီးတဲ့ကိစ္စပြီးသွားပြီဘာမှလဲဆက်လို့လို့မရဘူးမိမိဘသူပြပြမိမိမှုပါအဲ့တော့ကျွန်တော်တို့ကရှေ့ဆက်သွားရမယ်ရှေ့ဆက်သွားတဲ့နေရာမှာဒီ2023အနေထားဒီ2023အနေထားမှာကျွန်တော်တို့မှာရင်ဆိုင်စရာတွေအများကြီးရှိပါတယ်။အဲ့ဒီ2023အနေထားကနေပြီးတော့သူတို့ဟာအဖက်ဖက်မှာသူတို့ဘက်ကရှုံးနေတယ်။ကုလသမဂ္ဂမှာရှုံးနေ။အိန္ဒိယချင်းအာဆီယံမှာရှုံးနေ။ပြည်သူထောက်ခံမှုရှုံးနေ။တိုက်ပွဲတွေမှာအကုန်ရှုံးနေ။စီးရင်မှာလည်းရှုံးနေ။ကြဆုံစင်းမှာလဲရှုံးတယ်လက်နဲ့တွေစင်းမှာလဲဆုံးရှုံးတယ်သူတို့ဘက်ဒီအရှုံးကြီးပဲသူတို့ဒီအရှုံးတန်တရားလဲနေတယ်အရှုံးနေပဲကျွန်တော်တို့ဘက်ကကြတော့အကုတ်အနိုင်ကြီးပဲနိုင်ငံရေးမှာလဲနိုင်တယ်စီးရေးမှာလဲနိုင်တယ်ပြည်သူထောက်ခံမှုမှာလဲနိုင်တယ်ကုလသမဂ္ဂမှာလဲနိုင်တယ်တနင်္ဂနွေထောက်ခံမှုမှာလည်းနိုင်တယ်အာဆီယံမှာလည်းနိုင်တယ်ပြည်တွင်းမှာလည်းနိုင်တယ်ဒါသူတို့ဘက်မှာကြတော့အလိတ်အညာနဲ့အနိုင်ကြီးရှိတယ်ပြည်သူကိုအတင်းကျပ်ဖိအားပေးထားပြီးပြည်သူကိုအကြောက်တရားနဲ့လှုပ်ထားပြီးအဲ့ဒီအကြောက်တရားအောက်ကနေပြည်သူတွေကမြို့ပေါ်မှာစီကားနေတဲ့အောင်အလိတ်ညာနဲ့အနိုင်ကြီးပဲရှိတော့တာအဲ့တော့သူတို့ဘက်ကအရှုံးကြီးအများကြီးရှုံးလာတဲ့အခါမှာကျွန်တော်တို့ဘက်ကဘာကြောက်နိုင်နေရသလဲဆိုတာကိုသူတို့ဘက်ကသိချာစမ်းစစ်မှာပဲအဲ့တော့အဲ့လိုစမ်းစစ်တဲ့နေရာမှာအခုလာမဲ့2023ခုနှစ်ဒီအလွန်အရေးကြီးတဲ့နှစ်ဖြစ်တယ်လို့ကျွန်တော်တို့ NUG အစိုးရနဲ့တိုင်းရင်းသားခေါင်းဆောင်များအစားကြေညာထားပြီးဖြစ်တဲ့အတွက်အဲ့ဒီအဟာကိုပြင်ဆင်ဖို့အတွက်ကျွန်တော်တို့ဘက်ကအရှိန်အဟုန်နဲ့တွားနေမှုကိုဟန်တားနိုင်ဖို့အတွက်သူတို့ဘက်ကနှီးမျိုးစုံနဲ့တံပြန်တိုက်စစ်တွေဆင်ပါပဲအဲ့တော့အဲ့ဒီတံပြန်တိုက်စစ်တွေဆင်တဲ့နေရာမှာအဲ့ဒီတံပြန်တိုက်စစ်တွေထဲကနေပြီးတော့ကျွန်တော်တို့အချင်းချင်းစိတ်ဝမ်းမကွဲကွဲအောင်လုပ်နိုင်တယ်ကျွန်တော်တို့တွေစိတ်မပြက်ပြက်သွားအောင်လုပ်နိုင်တယ်ကျွန်တ
ျွန်တော်တွေစိတ်အားမငယ်ငယ်သွားအောင်လုပ်နိုင်တယ်ကျွန်တော်တွေအချင်းချင်းမယုံမကြည်ဖြစ်အောင်လုပ်နိုင်တယ်ကျွန်တော်တွေအချင်းချင်းရိုးစွက်လာအောင်ယုံနိုင်တယ်ကျွန်တော်တွေအချင်းချင်းကြည်မရလောက်အောင်လှုပ်လာနိုင်တယ်အဲ့တော့ဒီချက်တွေဒီချက်တွေဒီချက်တွေအားလုံးဒီသူတို့ဘက်ကတန်ဆန်တန်ပြန်2023မှာလုံးမဲ့ကိစ္စပဲအဲ့တော့ကျွန်တော်တို့ဘက်ကတော့တော်တော်တော့အနိုင်တွေအားလုံးနဲ့အတူကျွန်တော်တို့ဘက်က၈ဆက်အနိုင်များကိုဆက်လုပ်ပဲနိုင်တဲ့တပြိုင်နဲ့အဲ့ဒီကျွန်တော်တို့လုံးမဲ့အနိုင်များကိုအားနေဖို့အတွက်သူတို့ဘက်ကစောစောကကျွန်တော်တင်ပြခဲ့တဲ့ကိစ္စရပ်များကိုလုပ်ကိုလုပ်တော့မှာဘလို့နီးနဲ့ဘလို့လုံးမလဲဆိုတာကတော့တဖြည်းဖြည်းတဖြည်းဖြည်းကျွန်တော်တို့ကစောင့်ကြည့်အောင်ရှိမယ်လုပ်ကိုလုပ်ပါအဲ့ဒီအတိုင်းနဲ့88မှာလုပ်ခဲ့ပြီးသားအဲ့ဒီအတိုင်းပဲပါချောင်းကိစ္စတွေဖြစ်ထားပြီးသား ABS DM မှာဖြစ်ထားပြီးသားအဲ့ဒီအတိုင်းပဲ KNU မှာဖြစ်ထားပြီးသားအဲ့ဒီအတိုင်းပဲကချင်ပြည်နယ်မှာဖြစ်ထားပြီးသားအဲ့ဒီအတိုင်းပဲရှမ်းပြည်နယ်မှာဖြစ်ထားပြီးသားအဲ့ဒီအတိုင်းပဲမွန်ပြည်နယ်မှာဖြစ်ထားပြီးသားအဲ့ဒီအတိုင်းပဲရခိုင်ပြည်နယ်မှာလည်းဖြစ်ထားပြီးသားလုပ်ကိုလုပ်ပါအဲ့တော့ပတ်စံနဲ့စီယုံပါလားယာဒူးနဲ့စီယုံပါလားထင်ပေါ်ကြော်ကြားမှုနဲ့စီယုံပါလားအကြောက်တရားနဲ့စီယုံပါလားဒိုစီမောင်ကြီးလေသူ့ကိုထောက်ခံတယ်လို့လို့ကိုယ့်ကိုထောက်ခံတယ်လို့နှစ်ဘက်ကိုထောက်ခံတယ်လို့ဟိုဘက်ကိုထောက်ခံနေတယ်လို့ဒီဘက်ကိုထောက်ခံလို့တယ်လို့ ਨੇ လူတွေထင်အောင်ထင်မှားဖြစ်အောင်ပြောဆိုပြီးတော့စီယုံပါလားဆိုတာကတော့ကျွန်တော်တို့အားလုံးအထူးသတိထားမယ်အချိန်ပါပဲအဲ့တော့အဓိကအချက်အရေးကြီးဆုံးအချက်ဟာအချင်းချင်းမယုံမကြည်ဖြစ်အောင်လုပ်ခြင်းသည်အကောင်ဆုံးဖြိုခွဲနည်းဆိုတာဒီချာလီဂျင်ထရိန်းလောက်ထားတဲ့လူတွေမသိစရာတခုမှမရှိပါဘူးအခုကိုရီးယားဇလန်တွေတခုနာမည်ကြီးနေပါတယ်မနီဟော့စတင်နော်ကိုရီးယားဇလန်တွေတခုနာမည်ကြီးနေတယ်မနီဟော့စတင်အဲ့ဒီကမှဒီအဲ့ဒီသူတို့ဒီနေဆက်ကဒီပတ်စံလောက်တဲ့ဆက်ရုပ်ကိုဝင်စီးထားတဲ့ခေါင်းဆောင်ကကျွန်တော်ရှင်စီးဒီနံပါတ်2မှာထင်တယ်သူတို့ဘလို့မှမရတဲ့ခါမှာသူပြောတဲ့စကားတခုကအလွယ်ပဲ။ဟိုကျွန်တော်တို့ဒီအမေရိကန်အဲ့ဟိုအင်္ဂလိပ်လုပ်တဲ့နည်းပဲ။ The bad and rule လောက်လိုက်တာ။အခြေချင်းလူခွဲပလိုက်တာ။အဲ့တော့အဲ့ဒီနည်းကတယောက်တယောက်ရန်တိုက်ထားလိုက်ရင်သူတို့အချင်းချင်းဖြစ်နေမှာဖြစ်တဲ့အတွက်ငါတို့ထိန်းရတာလွယ်တယ်ဆိုတဲ့နည်းအဲ့ဒီနည်းကိုအဲ့ဒီရုပ်ရှင်ထဲမှာသူတို့ကတောင်ကိုရီးယားနဲ့မြောက်ကိုရီးယားနယ်စပ်မှာရှိတဲ့ဒီစခန်းကိုဝင်စည်းတာဖြစ်တဲ့အတွက်ဝန်တန်းတွေကတောင်ကိုရီးယားမြောက်ကိုရီးယားလည်းပါနေတဲ့အချိန်မှာနောက်ဆုံးသူဒီဂရုနှစ်ခုကိုတောင်ကိုရီးယားအုပ်စုနဲ့မြောက်ကိုရီးယားအုပ်စုခွဲပြီးတော့အချင်းချင်းရန်တိုက်တော့တာပဲအဲ့ဒီရတဲ့အချင်းချင်းရတဲ့တရင်သူပြန်ရတော့မှာအဲ့ဒီနေ့ကသူကထိန်းချုပ်ပါအဲ့တော့ဒီကြီးဒီအလွန်အမတန်အောင်မြင်သောကဘာကျော်နီးပါကျွန်တော်တို့ကတော်လန်ရေးကိုတော်လန်ရေးကိုအစလုပ်တဲ့အချိန်တုန်းကလူတိုင်းကတော်လန်ရေးကိုအချိန်ဟုန်နဲ့သွားဖို့လိုတဲ့အချိန်မှာအဲ့ဒီကြောင့်တွေသိမစင်းစားမိဘူးတော်လန်ရေးကိုအားပေးတဲ့မိသူကိုမဆိုလူတိုင်းကထောက်ခံခဲ့ကြတာတော်လန်ရေးနဲ့ပတ်သက်ပြီးတော့အကူအညီပေးမဲ့လူမိသူကိုမဆိုမျက်စိစုံမိတ်အကူထောက်ခံခဲ့ကြတာပဲအဲ့ဒီချိန်ကအဲ့ဒီအဆင့်ကိုကျွန်တော်တို့စဉ်းစားဖို့အချိန်မရသေးဘူးတော်လန်ရေးအချိန်တခုကြာလာပြီးတော်လန်ရေးအချိန်တခုအနေထိုင်လာတဲ့အခါမှာလူတွေကသတိထားမိလာကြပြီးစဉ်းစားလာတဲ့အခါမှာဒီအချိန်မှာအခုပြောတဲ့ divide and rule ကအလွန်အမတန်ဝင်လို့ရတဲ့အချိန်ပဲအရာရာမှာတိုင်းမင်းရှိတယ်အရာရာမှာတိုင်းမင်းရှိတယ်အချိန်ရှိတယ်အချိန်ကိုက်ရှိတယ်အဲ့တော့တော်လန်ရေးစကားစားကကျွန်တော်တို့တွေအားလုံးဝိုင်းလုနေတဲ့အချိန်မှာသူတို့လာပြီးသူ့ခွဲလို့မလွယ်ဘူးမ
ဘာဖြစ်လို့အားလုံးကဒီချိန်မှာအရန် focus လုပ်နေတဲ့ချိန်လူတိုင်းလူတိုင်းကဒီချိန်မှာတော်လန်ရေးဘက်ကပါတဲ့လူမြို့သူကမဆိုအားလုံးကဝိုင်းဝန်းထောက်ခံပြီးသူ့လူကိုလူကိုလူကိုဆိုပြီးတော့ဝိုင်းဝန်းအားပေးခဲ့ကြတဲ့ချိန်အချိန်တစ်ခုကြာလာတဲ့ခါကျတော့တော်လန်ရေးကစပြီးတော့အချိန်တစ်ခုရောက်လာတဲ့ခါမှာလူတွေရဲ့ကနတော့အပြည့်အဝအားပေးထောက်ခံမှုစောစောတော့လို့တစုတစည်းတဲ့ဒီတော်လိုင်းရေးတစ်ခုပဲ focus လောက်ရမယ့်အချိန်တဖြည်းဖြည်းရောပါလာတဲ့အချိန်အဲ့ဒီညီကိုမတိတိတိအချိန်ကိုရောက်လာတဲ့အချိန်မှာထိုးခွဲဖို့ဝင်ဖို့အကောင်းဆုံးအချိန်ဖြစ်သွားတာဒါတော့ကျွန်တော်ရဲ့သူတည်တနာလုပ်ချက်ပေါ့ကျွန်တော်ကိုယ်တိုင်သူတည်တနာလုပ်ချက်ကိုယ့်အကူစဉ်းစားချက်ပဲအဲ့တော့အချိန်ကိုတို့ကရွေးတာအဲ့တော့ဒီအချိန်ကိုရွေးတော်လိုင်းရေးကိုစပြီးအချိန်တစ်ခုကြာတဲ့အခါမှာတော်လိုင်းရေးကြာလို့စိတ်ပြတ်တာရှိမယ်တော်လိုင်းရေးကြာလို့တို့စာဝန်တွေကတ်ခဲတာရှိမယ်စီဒီယန်ရက်တရတာရှိမယ်တော်လိုင်းရေးကြာတဲ့အတွက်စကားတွေပြောကြမယ်ဆိုကြမယ်မှားကြမယ်ဟိုတရားတို့ရောက်ဟိုဒီစိတ်ကြီးဝင်တာတွေရှိလာကြမယ်ငါသူမငါဆိုတာရှိလာကြမယ်နေရာတကာပါကျင်တာတွေထင်ပေါ်ကျင်တာတွေတယောက်တော့ဆွဆွဲတာတွေဝေဖန်တာတွေကနေလက်လွန်ချီလွန်နေပြောတာတွေဆိုတာတွေအုပ်စုဖွဲ့တာတွေအဲ့ဓာရီအများလာတဲ့ခါကျတော့ဒီအချိန်ဒီအချိန်ကကိုစောက်ကြည့်ပြီးဒီအချိန်ကငါတို့ဝင်ဖို့အကောင်းဆုံးအချိန်ဆိုတဲ့အဟာမျိုးကိုတို့ကသုံးသပ်မှာပဲတို့ဒီဘက်မှာကိုဆိုရင်လည်းဒီလိုပဲသုံးသပ်တော့မှာအဲ့လိုမျိုးဖြစ်လာဖို့အတွက်တဖြည်းဖြည်းတဖြည်းဖြည်းပြိုးယူလာတာဒါကြောင့်ကျွန်တော်တို့ဘက်ကပီအာအားနေတယ်ဆိုတာဒါကိုဆိုလို့ကျင်တာဒါကြောင့်ကျွန်တော်တို့ဘက်ကပြန်လဲတိုက်စစ်ဆင်တာအားနေတယ်ဆိုတာအဲ့ဒါကိုဆိုလို့ကျင်တာကျွန်တော်တို့ဘက်မှာစနစ်တကျပြန်လဲတိုက်စစ်ဆင်နိုင်တော့ဝါရပြည့်ချီရန်နေရာမရှိဘူးကျွန်တော်တို့ဘက်မှာစနစ်တကျလေးကျင်ထားတဲ့ဒီစနစ်တကျပြန်လဲခုခံနိုင်တဲ့အနေအထားလည်းမရှိဘူးအဲ့တော့အဲ့လိုအကွဲကြောင်တစ်ခုကြကြီးလာမယ်ဆိုတားဆီးနိုင်တဲ့အနေအထားလည်းမရှိဘူးဘာဖြစ်လို့လဲကျွန်တော်တို့ဟာသတိသက်သင်သမိတ်နဲ့သွားတာမဟုတ်ဘူးလူတိုင်းလူတိုင်းဒီကိုယ့်အကိုယက်တည်နိုင်တာဖြစ်တယ်ဖြစ်တယ်လူတိုင်းဒီဘက်ဒီ independent ယက်တည်တာဖြစ်တယ်ဘသူဘသူကအမိတ်လည်းနာခံမှာလည်းမဟုတ်ဘူးအဲ့တော့အဲ့လိုမနာခံတဲ့အချိန်မှာအတ္တတွေများလာတဲ့ခါကျတော့နောက်ဆုံးလဲလို့ချီလုံးနေဖြစ်သွားတဲ့ခါမှာဒီအနေအထားကိုအချိန်ကြိုက်ရွေးချယ်လာမှာကိုကျွန်တော်တို့ကသတိထားမှာဘာဖြစ်လို့လဲကျွန်တော်တို့ဘက်က2023ကိုစိန်ခေါ်ထားလို့ပဲကျွန်တော်တို့က2023ဒီအလွန်အမတန်အရေးကြီးတဲ့အဆုံးဖြတ်နှစ်ဖြစ်မယ်လို့စိန်ခေါ်ထားတဲ့ခါမှာအဲ့ဒီအရေးကြီးတဲ့အဆုံးဖြတ်နှစ်ကိုကိုကစိန်ခေါ်လိုက်တာဖြစ်တဲ့အတွက်အဲ့ဒီစိန်ခေါ်မှုကိုပြန်လဲတုတ်ပြန်မယ်သူတို့ဘက်က reaction ကဒါပဲအဲ့ဒီ reaction ဖြစ်ဖို့အချိန်တွေကလည်းလိုတယ်အဲ့ဒီအချိန်ကလည်းအချိန်ကိုက်ပဲဖြစ်ရမှာအဲ့ဒါအချိန်ကိုက်နဲ့ထိုးနဲ့နိုင်မှသာလေတစ်ချက်တည်းသွားမှာအဲ့တော့ပြီးသွားတာတွေပြီးသွားပါပြီဒီကန်ကန်ရှင်ဟာသူ့ရဲ့လုပ်ရနဲ့ပဲသူ့ဟာသူကိုယ်တိုင်ဝန်ခံပြီးသူကိုယ်တိုင်မင်းကလိုက်တွေလွှင့်ပြီးပြောဆိုသွားတာဖြစ်တဲ့ပြီးသွားတဲ့ကိစ္စပြီးသွားပြီဒါပေမဲ့ကျွန်တော်တို့ကကိစ္စရဲ့တစ်ခုပြီးပြီးသွားရင်ပြန်လဲဝေဖန်ဆန်းစစ်တာတစ်ခုကလိုအပ်တာကဘာကြောင့်လဲဆိုရင်နောက်ကိစ္စများရဲ့အတွေ့ကျွန်တော်တို့ဒီသင်္ကန်းစာယူဖို့အတွက်ကျွန်တော်တို့ဟာပြန်လဲစီစစ်မှုတွေပြန်လဲစဉ်းစားသုံးသပ်မှုတွေလုပ်ဖို့လိုအပ်တာပြောချင်တာကဖြစ်ပြီးသွားတဲ့ကိစ္စကိုကျွန်တော်ဘာမှဆက်လုပ်လို့မရတော့ပြီးသွားပြီသူကလည်းသူ့အတူဖြည့်ရှင်းပြီးသွားပြီသူကိုယ်တိုင်လည်းဒေါ်လိုင်းရေးကနေထွက်သွားပြီလို့ပြောပြီးသားသူကိုယ်တိုင်လည်းဆက်မလုပ်တော့ဘူးလို့ပြောထားပြီးသားတာပြီးကိစ္စပြီးတဲ့ကိစ္စပြီးသွားပြီဘာမှဒါကိုကျွန်တော်တို့ကဆက်လက်အငင်းပွားစရာအကြောင်းလည်းမရှိဘူးအဲ့ဒီအတွက်လည်းဆက်လက်ပြီးတော့တွေးကြွေးစရာအကြောင်းလည်းမရှိဘူးရပ်ဖြစ်နေစရာအကြောင်းလည်းမရှိဘူးဒါပေမဲ့အခုဖြစ်သွားတဲ့ကိစ္စကဘာကြောက်လဲဆိုတာကိုတော့ကျွန်တော်သတိထားမိရင်ကျွန်တော်တို့စီစစ်မိရင်ကျွန်တော်တို့သုံးသပ်မိရင်ကျွန်တော်တို့ဒီ analysis လုပ်မိရင်နောက်လာတော့မယ့်ရန်သူဘက်ကထိုးနှက်လာတော့မယ့်တခြားကိစ္စရပ်များကိုအထူးသတိထားဖို့လိုအပ်တယ်ကြောက်ချင်တာကတစ်ခါဖြစ်ချင်းနှစ်ခါဖြစ်ချင်းသုံးခါဖြစ်ချင်းတစ်ခါဖြစ်တာကိုမသိလိုက်လို့နှစ်ခါဖြစ်တာလေဟိုဘက်ကမှားလို့သုံးကဖြစ်လေဒီလူမှားလို့ဒါပေမဲ့၄က၅က၆က၇ကဖြစ်လာရင်တော့ကိုညံ့လို့ပဲအဲ့တော့ကိုတော့အညံ့မခံနိုင်ဘူးလေကျွန်တော်တို့တော့မှကျွန်တော်တို့ဒီမှာအုံနောက်တွေအကုန်ရှိတယ်ဒီတော်လန်ရေးကလူတိုင်းနဲ့ဆိုင်တာတော်လန်ရေးဆိုတာတည်းအမှန်တရားကိုယူခြင်းတာအမှန်တရားတိုက်ပွဲ justice ကိုယူခြင်းတာအမှန်တရားတွေ့လို့ခြင်းတာအမှန်တရားဟာလူတိုင်းတွေ့လို့အားတာလူတိုင်းရဲ့နိနာမှုတွေအတွက်အမှန်တရားလိုအပ်တာအမှန်တရားသွားတဲ့ဓမ္မတိုက်ပွဲကြီးမှာအဲဓမ္မကိုပြိုကွဲအောင်လုပ်နိုင်တဲ့ဤရေသူတို့မှရှိတယ်သူတို့လက်တွေ့လုံးခဲ့တာလေလူတိုင်းမျက်စိတည်းမှာငင်းမရအောင်ဖြစ်ခဲ့တယ်1988မှာကျောင်းသားတွေကိုလုတ်ခဲ့တဲ့အတွက်ပါချောင်းလူကြားမကောင်းသူကြားမကောင်းကိစ္စတွေဖြစ်ခဲ့တယ် KNU မှာအစိတ်စိတ်မမောကွဲသွားတယ်ယနေ့ဒီကွဲနေတော့
ဒါဘာသူမှညင်းမရဘူးကချင်းကွဲတယ်ပြည်သူစစ်တွေနဲ့ရှမ်းရှမ်းပြည်နယ်မှာဆိုအဖွဲ့ပေါင်းယာနဲ့ကြီတော်ပုံနေပြီလားမသိဘူးအစိတ်စိတ်မှမကွဲသွားပြီဒေသလိုက်ဒေသလိုက်ကိုခွဲထားတာပြီးတော့ရခိုင်အစိတ်စိတ်မှမကွဲနေပြီရခိုင်ပါတီတွေလည်းအစိတ်စိတ်မှမကွဲနေပြီမွန်အဲ့တော့အလုံးအမတန်ကြွန့်ကျင်တဲ့သူတို့ရဲ့လုပ်ရပဲအဲ့ဒါကိုကျွန်တော်တို့ကပေါ့ပေါ့တန်တန်မစင်စားဘူးပြောချင်တာမှန်တယ်ဆွဆဲမှုတွေမှန်တယ်ဟိုတူမှန်တယ်ဒီလူမှန်တယ်ဒါကိုပြောနေတာမဟုတ်ဘူးဥပြောနေတာကဟိုတချို့တဲ့တချို့သောသူတွေကဟိုလူကလိုက်ပြောတယ်အဲ့လိုမဟုတ်ဘူးဒါကိုပြောချင်နေတာမဟုတ်ဘူးနောက်ဖြစ်လာတော့မယ်ကိစ္စရက်တွေအတွက်ကျွန်တော်တို့သင်ငန်းစာယူဖို့လိုအပ်တယ်အထူးသတိထားဖို့လိုအပ်တယ်ကျွန်တော်တို့အချိန်တစ်ခုနဲ့ကျွန်တော်တို့စူးစမ်းခဲ့ရတယ်စူးစမ်းပြည့်တစ်ခုကိုကိုယ်ကိုလည်းတိုက်ခိုက်လာတော့မယ်ရန်သူရဲ့နီးပြူဟာကိုတိနေရဲ့သားနဲ့ခံလိုက်ရတာမျိုးမဖြစ်ရလေအောင်ကျွန်တော်အထူးသတိထားဖို့လိုအပ်တယ်အထူးသဖြင့်အဲ့ဒီကွန်မန့်တွေကိုတခုမှမယုံကြည်ရဘူးဘာဖြစ်လို့လဲလူကိုယ်တိုင်မြင်ပြီးရေးထားတဲ့ကွန်မန့်တွေမဟုတ်လို့ပဲအဲ့ကွန်မန့်တွေမှာအကောင်ပဲရေးရေးအဆိုးပဲရေးရေးထောက်ခံတာပဲရေးရေးဆဲတာပဲရေးအဲ့လူတွေအားလုံးဒီကံကံရှင်ဟုတ်မဟုတ်ကျွန်တော်တို့ကဘယ်လိုလုပ်သိမှာလဲလူတိုင်းလူတိုင်းဟာအခြေအနေအရနာမည်အရင်နဲ့အကောက်ဖွင့်ထားတာလည်းမဟုတ်ဘူးကိုတက်ဖို့အရင်နဲ့အကောက်ဖွင့်ထားတာလည်းမဟုတ်ဘူးအဲ့ဒီချိန်မှာသူတို့ဒီသူတို့ရဲ့ပေးတဲ့ကောင်းခြင်းဆိုးခြင်းကိုမတ်တွေအားလုံးဒီတစ်ခုမှယုံကြည်ရတာမှမဟုတ်တာအဲ့တော့အဲ့ဒီအနေထားဟာဘယ်သူ့အတွက်အားသာချက်ဖြစ်သွားလဲဆိုတော့ခဏတုန်းကဝါဒဖြန့်ချင်တဲ့ဝါဒဖြန့်ဖို့စူးစမ်းနေတယ်တစ်ဖက်ကရန်သူအတွက်အကြီးအကျယ်အားသာချက်ကြီးပဲကျွန်တော်တို့ရဲ့ကျွန်တော်တို့ဘက်ကအနေထားဟာဒီမျက်နှာပြပြီးလို့လည်းမပြောရဲဘူးကိုမတ်ကိုတက်ပုံနဲ့လည်း profile ပုံမတင်ရဲဘူးကိုနာမည်အရင်းနေလည်းမတင်ရဲဘူးကျွန်တော်တို့ကဒါယုံကြုံရေးရအဲ့ဒါကိုအခွင့်အကောင်းယူပြီးစောစောတုန်းက disinformation misinformation တွေနဲ့ရန်လူကျင်တဲ့လူတွေရန်တိုက်ချင်တဲ့လူတွေဟိုအတိုးထောင်လုပ်ချင်တဲ့နှစ်ဖက်လုံးကိုအတိုးထောင်လုပ်ချင်တဲ့လူတွေကအခုလို comment မှာဝင်ရေးပြီးတော့မျိုးစုံလို့တော့မှာအဲ့တော့ comment ကိုဖတ်ပြီးတော့ကျွန်တော်တို့ကတရားဝဲတရားပြောဆိုနေကြမယ်ဆိုရင်တော့အဲ့ဒါကြီးကအမှန်တရားဖြစ်မှာမဟုတ်တာဒါကြောင့်လေတချို့မမတ်ရရင်စေးတဲ့လူတွေကိုဒီပြောဆိုတဲ့လူတွေကိုကျွန်တော်ကဘန်းမလိုက်တာ။ဘာကြောင့်ဘန်းလဲ။အဲ့ဒီဥစ္စာတွေဒီတေးကြတယ်သူတို့ဘက်ကလူပဲ။ဒီလိုအနေထားမှာဒါမျိုးလာပြီးရန်တိုက်နေတာတွေဒါပြီးလာပြီးဟိုလူကိုပြောနေတယ်ဟိုလူကိုချုံနေတာတွေဒီလူကိုချုံနေတာတွေအားလုံးဒီသူတို့ဘက်ကလူကြီးပဲ။ဒီကွန်မန့်တွေအားလုံးဒီဘာမှကျွန်တော်တို့မယုံကြည်ရဘူး။ဘာကြောင့်မယုံကြည်ရတာလဲ။အခုပြောထားတဲ့ဖွင့်ထားတဲ့ဒီအကောက်တွေအားလုံးကဟိုကိုယ်နာမည်မဖော်ပြရတဲ့အချိန်မှာလူတွေဟာတောင်ဝမယူဘဲနဲ့ရေးကြတာတောင်ဝယူနဲ့ပြောဆိုကြတာကိုမျက်နာကြီးတွေဖွင့်ပြီးပြောတယ်ကို profile နာမည်ဓာတ်ပုံအစ်စ်နဲ့ပြောတဲ့ခါကျလူတွေကတောင်ဝယူမှုရှိလာတာကိုမန်းသိသွားတာကိုအဲ့တော့အနေထားဟာအထူးသတိထားဖို့လိုအပ်တယ်အထူးသတိထားဖို့လိုအပ်တယ်ကျွန်တော်တို့ဒီအောင်ပွဲဒီလက်တကမ်းမှာပဲလူတော်တာအလောက်တိကျွန်တော်တို့အပင်ပန်းခံပြီးစူးစားလာတာဖြစ်တဲ့အတွက်ဘသူပြုမိမိမှုပဲဒီဒါမဲ့သေးတာတခုကဒီတော်လန်ရေးဟာနိုင်ကိုနိုင်မှာဘယ်လိုအကြောင်းအရာနဲ့ပဲပြောနိုင်မှာသေးတာတခုက NUG အစိုးရကိုပဲဆက်လက်ဝိုင်းဝန်းထောက်ခံရမှာသေးတာတခုက NUG အစိုးရနဲ့အတူ PDF တွေ EAO EAE တွေနဲ့အတူအားလုံးစုပေါင်းဆက်သွားအောင်မှာပဲဒီချိန်မှာသတိပုဂ္ဂလအနေနဲ့ဘလောက်ပဲဒဇင်ထောင်ဖို့စူးစမ်းထူတာဘယ်သူမှလည်းအားပေးထောက်ခံမှာမဟုတ်တို့လို့ကမ္ဘာကြီးကလည်းထောက်ခံမှာမဟုတ်တော့ဘူးအဲ့တော့ယနေ့အမေရိကန်ကဥတီတဲ့ကမ္ဘာနိုင်ငံများကပြောထားတဲ့အထဲမှာ EAO ပါတယ် EU ပါတယ် NUG ပါတယ် PDF ပါတယ် CDM ပါတယ် NUCC ပါတယ်အဲ့ဒါဒီအရှိတရားပဲဒီအရှိတရားကိုလက်ခံပြီးဒီဒေါ်လာရေးကိုနိုင်အောင်တိုက်ရမှာဒါပေမဲ့အဲ့ဒီအရှိတရားကိုအဲ့ဒီနာမည်ပါတဲ့လူတွေကလည်းသဘောထားပြေဝါဖို့လိုအပ်တယ်ပြောချင်တာကအားလုံးစည်းလုံးညီညွတ်စွာနဲ့တွားဖို့လိုအပ်တယ်အဲ့တော့လက်ရှိရှိတဲ့အနေအထားကိုဒီချိန်မှာဒဇင်ထောင်ချင်းဒီချိန်မှာအားလုံးကိုပတ်ရံပြီးပြောဆိုခြင်းများသည်နောက်ဆုံးစင်ကူဖြစ်စဉ်များကဲ့သို့ပဲကြဆုံးမှုကိုတွားမှာပဲဘယ်သူပြုမိမှုပဲကိုယ့်ရဲ့ဒီဒဇင်ထောင်ချင်းတဲ့သဘောတရားပဲပေါ့အဲ့တော့ဟို energy ကိုဝေဖန်တာလူတိုင်းလက်ခံတယ်ဝေဖန်တာအရန်များလာတဲ့ခါကျရင်တိုက်ခိုက်တာဖြစ်သွားတယ်တိုက်ခိုက်တာဖြစ်တာများတဲ့ခါကျရင်ဒဇင်ထောင်သူလိုဖြစ်သွားတယ်ဒဇင်ထောင်သူလိုဖြစ်သွားတဲ့ခါကျတော့တကယ်တမ်း
ကိုကလောက်ပဲကောင်းအောင်လုပ်ပေးခဲ့လုပ်ပေးခဲ့သူဒီမကိုကိုတိုင်းမကောင်းအောင်ပဲလုပ်ပေးခဲ့လုပ်ပေးခဲ့ကိုရဲ့ဒီလုံရက်နဲ့ကိုနဲ့ပဲဖြစ်သွားတာအဲ့တော့ဒါတွေအားလုံးကိုကျန်တဲ့လူတွေအားလုံးကသင်ခန်းစာယူဖို့လိုတယ်ဒီချိန်မှာကျွန်တော်တို့ဒီ all in one စီလုံးစာနဲ့ပဲဆက်သွားဖို့လိုတာကြိုချင်တာကကျွန်တော်တို့ဒီရှိသူပဲ never give up ကျွန်တော်ဒီဘရမလက်လျှော့မှာမဟုတ်ဘူးရှိကိုပဲဆက်သွားရမှာကျွန်တော်ဒီရှိသူပဲဆက်သွားရမှာသမရကြီးမျက်ရည်ကြားခဲ့သလိုပဲလူတိုင်းလူတိုင်းမှာမိသားစုနဲ့ကြည်ပြီးတော့ရင်းနှီးမှုတွေပေးဆက်မှုတွေကောစီရှိတာပဲလူတိုင်းမှာရှိတာပါအဲ့တော့ဒီတော်လန်ကြီးမြမပြည်မှာအခုလိုတင်းနာမှုတွေဆုံရှုံမှုတွေမင်းကကျွန်တော်ပြောသလိုပဲကေအယူကပြောသလိုပေါ့သူနေမြေမာတော့တက်ပွဲပေါ့9000တနင်္ဂနွေလို့ဆိုရင်တိုက်ပွဲပေါ့9000 3000 2000တိုက်ပွဲတစ်ပွဲရေကုန်ကြစီတိုက်ပွဲပေးအဲတိုက်ပွဲတွေမှာပေးဆက်တဲ့လူသားချင်းပြည်နှစ်ဖက်လူသားချင်းပြည်အားလုံးဒီမြန်မာနိုင်ငံသားတွေတိုက်ပွဲတွေမှာပေးလိုက်ရတဲ့လက်နက်နဲ့ပတ်သက်တဲ့ပတ်စံတွေပျက်စီးဆုံးရှုံးမှုတွေတဘာဝပဝန်းကျင်ဘာလို့ရန်ငွေတွေရန်ငွေတွေကြောင့်တဘာဝပဝန်းကျင်ဆုံးရှုံးမှုတွေရေရင်းမြစ်တွေဆုံးရှုံးမှုတွေအိုးအိမ်တွေဆုံးရှုံးမှုတွေအလွန်အမတန်ကြီးမားတဲ့ဆုံးရှုံးမှုကြီးကို institution တခုကအနာကိုအတင်းကျပ်ရယူဖို့အတွက်မတရားရယူတဲ့နေရာနေစားတာအဲ့နေရာဒါသူတို့မစားခဲ့ဘူးဆိုရင်ဒီအနေထားတွေဖြစ်စရာမရှိဘူးအခုဆုံးရှုံးထားတာတွေမကနှစ်ဆတိုးတက်သွားမှာပြောချင်တာကကျွန်တော်တို့ဒီမိအေးနဂါနာတာတိုးတက်မဲ့ဟာတွေဆုံးရှုံးသွားတာလေတပိုင်းအခုငကိုရှိရဲစားတွေအောက်ကိုဆုံးရှုံးသွားတာနှစ်ခါနာသွားတာတိုးတက်မှုဆုံးရှုံးသွားတယ်လို့လက်ရှိရှိတဲ့အနေထားနေပျက်စီးသွားတာလည်းဆုံးရှုံးတာအဲ့တော့ကျွန်တော်ညီကိုများခင်ဗျာဒီလိုကောင်းတဲ့အခွင့်အရေးမှာဒီဒီချိန်သာကျွန်တော်တို့နိုင်အောင်မတိုက်ဘူးဆိုရင်ဒီအခွင့်အရေးရဖို့အတွက်ကျွန်တော်တို့ရာစုနှစ်နဲ့ချီပြီးတော့စောင့်ရလိမ့်မယ်အဲ့တော့ကြောင့်ကျွန်တော်တို့ဒီဖြစ်ပြီးတာတွေဖြစ်ပြီးသွားပြီဂန်ဂန်ရှင်းရလေဖြည့်ရှင်းပြီးသွားပြီအဲ့တော့ဖြည့်ရှင်းတဲ့လူကလည်းဖြည့်ရှင်းပြီးသွားပြီဖြစ်ပြီးတာလည်းဖြစ်ပြီးသွားပြီပြောချင်တာကဘာမစကားပုံလည်းရှိပါတယ်ရိတ်ရိတ်ချင်းချိန်ကြတာပါပဲဟုတ်လို့ကြောပို့လို့ပို့ပဲဒါလူတိုင်းလာလူတိုင်းသိနေတာပဲအဲ့တော့ကိုယ့်ရဲ့အနေထားကိုယ့်ရဲ့လုပ်ရမယ့်ကြဒါပြီးခဲ့တာပြီးသွားပြီကျွန်တော်တို့ပြေပုံကချဖို့လူတွေဒါကိုဆက်ပြီးတော့ပြောစရာလည်းအကြောင်းမရှိဘူးအဓိကကနောက်ဆက်တွဲဆက်ဖြစ်လာမယ့်အနေထားများကိုအထူးသတိထားဖို့လိုတယ်ကျွန်တော်တို့အထူးတကားသွားမှသာလေတော်လိုက်ရမှာ2023မှာအလွန်အမတန်အရေးကြီးတဲ့တိုက်ပွဲကြီးတွေလာပါစင်ကောမှုကြီးတွေလာမှာပါအဲ့တော့2023မှာဘာဖြစ်မလဲဆိုတာကိုပဲကျွန်တော်တို့ကသိချာဆက်လက်ပြီးတော့အယုံစိုက်ဖို့လိုပါတယ်စူပောင်းသွားတဲ့အနေထားကနေစူပောင်းမသွားခြင်းပဲကိုကိုတိုင်ကလမ်းလွဲသွားတဲ့အခါမှာဖြစ်လာရတဲ့ဆိုကြပဲငါဆိုတဲ့မာနတရားတွေတော်လန်ရေးကိုမောင်ပိုင်စီးခြင်းတဲ့ကိစ္စတွေတော်လန်ရေးကိုမောင်ပိုင်စီးခြင်းတဲ့ကိစ္စတွေငါတော်လန်ရေးဒါမျိုးပေါ့အဲကြောင့်တော်လန်ရေးကဘယ်သူမှမောင်ပိုင်စီးလို့မရဘူးကို့မှာထိုက်တန်တဲ့နေရာတစ်ခုပဲရှိတယ်အဲ့နေရာနဲ့ပိုလိုခြင်းလို့လည်းမရဘူးမဖြစ်နိုင်ဘူးအဲ့ဒါလောကကြီးမှာအလွန်အမတန်ခါးသီးတဲ့ပစ်တာထူတွေပဲကိုရှိသည်ရှိတတ်တဲ့နေရာနဲ့ပူလို့ခြင်းမရဘူးတဘာတော့လည်းမကံဘူးအဲ့တော့သင်ခန်းစာယူကြရမှာအားလုံးသင်ခန်းစာယူကြရမှာဒါအကောင်းဆုံးသင်ခန်းစာပါဒီစုပေါင်းသွားနေတဲ့အင်အားကြီးကိုဘယ်လိုမှဖြိုလို့မရဘူးဒီနေရာမှာအရေးကြီးဆုံးသင်ခန်းစာတစ်ခုရှိတယ်စုပေါင်းသွားနေတဲ့အင်အားကိုဖြိုလို့မရတဲ့ခါကြတော့ရန်သူရဲ့ရန်သူကိုမိတ်ဆွေလို့တို့လို့ဖြစ်သွားတတ်တယ်အလွန်အမတန်ကြောက်ဖို့ကောင်းတဲ့ကိစ္စတော့စုပေါင်းအားနဲ့သွားနေတဲ့ဟာကိုကိုကအပြင်ကိုရောက်သွားတဲ့ခါမှာရန်သူရဲ့ရန်သူကိုကိုကမိတ်ဆွေသွားလို့လိုက်တတ်တယ်
အဲ့ဒါကိုယ့်ရဲ့ကြဆုံးခံမယ်ဘာတော့ကိုယ့်ရန်သူရဲ့ရန်သူကိုကိုကမိတ်ဆွေလုံးလိုက်တာပေါ့အဲ့လိုဖြစ်သွားတာအဲ့တော့စုပေါင်းသွားနေတဲ့ထဲကနေပြီးတော့တင်းဝတ်နဲ့စီးမျောပြီးပေါ့သွားဖို့လိုရတယ်ကိုယ့်နေရာလဲကိုယ်သိဖို့လိုရတယ်အဲ့တော့ကိုယ့်နေရာကိုယ်သိဖို့လိုရတယ်တို့ဒီမောင်ကိုကိုကိကင်းနေရတာအဲ့တော့တော်လိုက်ရေးမှာအခုအချိန်ဟုန်နဲ့သွားနေတယ် NUG ရဲ့နေရာကိုဘယ်သူမှဝင်လို့လို့မရတော့ဘူးအဲ့ဒါအရှိတရားနော်ဘယ်သူမှဝင်လို့လို့မရဘူးတော်လိုက်ရေးမှာသွားနေတယ် IAO ရဲ့နေရာကိုဘယ်သူမှဝင်လို့လို့မရတော့ဘူးသူတို့နဲ့အတူတူကသွားဖို့ပဲသွားရတော့မှာအဲ့တော့စုပေါင်းသွားနေတဲ့နေရာကြီးကိုစုပေါင်းမဲ့သွားမှာကြောချင်တာက all in one မဲ့သွားမှာ institution ကိုလက်ခံမှာဒီ institution ရှိနေတာကိုကျွန်တော်တို့အတူတူကသွားကိုသွားမှာအဲ့တော့လူတိုင်းလူတိုင်း independent ဖြစ်တဲ့အတွက်ကျွန်တော်ကအစကိုယ့်ကိုယ် independent သွားလို့ရတယ်ဒါပေမဲ့အတူတကွရှင်းပြပြီးပဲသွားလို့ရမှာပူပေါင်းပြီးပဲသွားလို့ရမှာပါကြောက်လေတစ်ဖက်ကအဖွဲကအလွန်အမတန်အလွန်တစ်ဖက်ကအဖွဲကအလွန်အမတန်စီးလုံးညီညွတ်လို့ပဲအလွန်အမတန်စီးလုံးတာအလွန်အမတန်ချစ်လက်ခိုင်မာတဲ့ဒီ institution ကို290ရှိနေပြီလေကျွန်တော်တို့ကရှင်ပြိုင်ဖို့နေရာမှာကျွန်တော်တို့ဘက်ကလည်းချစ်လက်ခိုင်မာဖို့လိုအပ်တယ်နဲ့ရောက်ရှိရင်သုံးဘွယ်ဖြစ်ခြင်းနဲ့စိတ်ဓာတ်တွေကိုပြင်ဖို့လိုအပ်တယ်။အလွန်အမတန်အရေးကြီးတဲ့ကိစ္စပါ။နှစ်ယောက်ရှိရင်သုံးဘွယ်လုပ်ဖို့လိုအပ်တယ်။ဒါသုံးဘွယ်ရှိခြင်းနဲ့စိတ်ဓာတ်တွေကိုပြင်ဖို့လိုအပ်တယ်။နှစ်ယောက်ရှိရင်တစ်ဘွယ်တည်းဖြစ်ဖို့ပဲစဉ်းစားဖို့လိုအပ်တယ်။အဲ့တော့ကိုရှိတဲ့နေရာကနေပံ့ပိုးပေးဖို့ပဲလိုအပ်တယ်။ပြောချင်တာကနောက်လိုက်ကောင်းများဖြစ်ဖို့ပဲလိုအပ်တာ။ကောင်းဆောင်ဖြစ်စရာမလိုပါဘူးကောင်းဆောင်ကတော့သူရှိတဲ့လူကသွားလိမ့်မယ်တန့်ဖို့ပဲလူတွေဖြစ်ဖို့လိုအပ်တာထောက်ပံ့လုပ်မယ်ထောက်ဖို့တွေပဲဖြစ်ဖို့လိုအပ်တာပြောချင်တာကကောင်းဆောင်ကတယောက်ပဲရှိတယ်တစ်ဖွဲ့ပဲရှိတယ်တမုံ10ယောက်ပဲရှိမယ်အကန့်အသတ်ရှိတယ်ထောက်ဖို့ကအကန့်အသတ်မရှိဘူးအဲ့တော့လူများများပါဝင်နိုင်တဲ့မြန်မြန်နေရာရှိတဲ့နေရာကိုကိုပါဝင်ဖို့လိုတယ်။အဲ့တော့အကန့်သက်ရှိနေတဲ့ခေါင်းဆောင်နေရာတွေကိုနာမည်ကြီးမဲ့နေရာတွေကိုကိုကအရန်ဝင်လို့ချင်းအဲ့လိုအတိုက်ခိုက်တွေများပြီးမမမကန်နီးလန်းနဲ့သွားရင်လွတ်စင်ထွက်သွားနိုင်တယ်။အဲ့ဒါအကောင်းဆုံးသင်ခန်းစာပါ။အဲ့တော့68တုန်းကကျွန်တော်လိုက်တွေကိုလွန်ခဲ့တဲ့နှစ်နှစ်ကကြီးခဲ့မှုတဲ့လူတွေကိုကျွန်တော်ပြန်ပြောင်းပြီးပြောချင်တာတခုရှိပါတယ်ဒီတော်လိုင်းမစခင်2020ရွေးကောက်ပွဲမတိုင်ခင်တည်းကကျွန်တော်လိုက်ပြောလာတာအဓိကကတော့ No Vote Campaign ရောက် No Vote လုပ်ခြင်းဟာဒီမိုကရေစီနီးလဲမကြဘူးဆိုတဲ့ရည်တည်ချက်ကနေကျွန်တော်စပြောခဲ့တာအဲ့တော့ရွေးကောက်ပွဲကိုဆက်ကျင်လို့ရတယ်노보도မရဘူးပြည်သူတွေကိုမဲမပေးပါနဲ့တော့တောင်းဆိုလို့မရဘူးရွေးကောက်ပွဲကိုမလုပ်ပါနဲ့တော့တောင်းဆိုလို့ရတာပေါ့ဒါပေမဲ့မမှန်ကန်တဲ့ရွေးကောက်ပွဲကိုလည်းမဲပေးလို့မရပါဘူးဒါအခုဒါစစ်ကောင်စီလုပ်တဲ့ရွေးကောက်ပွဲကိုပြောချင်တာအဲ့တော့အဲ့မှာကျွန်တော်ပြောခဲ့ဘူးတယ်88အကြောင်းကိုကျွန်တော်ပြောခဲ့ဘူးတယ်ကျွန်တော်88အတွေ့အကြုံရဥက္ကဋ္ဌလုပ်မရရင်နောက်တစ်ဖွဲ့ထောင်တယ်ဘာကသာကနေမကသာကွဲတယ်ဟိုအဖွဲ့ကနေဒီအဖွဲ့ကွဲတယ်ဟိုအဖွဲ့ကနေဒီအဖွဲ့ကွဲတယ်အဖွဲ့ပေါင်း16,000 ਨੇ အမှចောင်းသားတွေကစိတ်သက်ကြလာဘယ်သူကိုဆရာခေါ်လို့ခေါ်ရမှန်းမသိဘူးဘာဖြစ်လို့လဲဆရာနာရှင်စက်အောက်ကနေဖိနှိပ်ထားမှုအောက်ကနေနိုးထလာတဲ့အခါမှာလူတွေအားလုံးဒီအမြင်တွေကျင်းနေကြတယ်လူတွေအားလုံးဒီအတ္တတွေများနေကြတယ်အဲ့ဒီချိန်မှာကျွန်တော်တို့အဖွဲ့ကတော့နောက်လိုက်ကောင်းများတမကဆိုပြီးထောင်တယ်ကြောက်ကျင်တာကယနေ့ထောင်ထားတဲ့ထောက်ဖို့ပဲထောက်ဖို့ပဲလုပ်ကျင်တာနောက်လိုက်ပဲလုတ်ချင်တာခေါင်းဆောင်မလုတ်ချင်ဘူးအဲ့ဒါမျိုးစိတ်သက်ကို
လူတိုင်းသာရှိမယ်ဆိုရင်ဒီဒေါ်လာရေးသည်မနှက်ပြအောင်ပြီလူတိုင်းသာထောက်ဖို့လုပ်ခြင်းနဲ့လူတိုင်းလူတိုင်းထောက်ဖို့လုပ်ခြင်းနဲ့စိတ်ဓာတ်ဒါမွေးထားရင်များများမွေးနိုင်ရင်ဒီဒေါ်လာရေးမနှက်ပြအောင်ပြီခင်ဗျာအဲ့တော့ထောက်ဖို့များများလုပ်ဖို့လိုအပ်တယ်ခေါင်းဆောင်ဖြစ်ခြင်းလို့မရဘူးခေါင်းဆောင်ကဖြစ်သင့်ဖြစ်တိုက်တဲ့လူနဲ့ဖြစ်မဲ့လူကအော်တိုမက်တစ်ဖြစ်သွားမှာဒါပေမဲ့လူတိုင်းလူတိုင်းဟာထောက်ဖို့ပဲဖြစ်တင်တာလူတိုင်းလူတိုင်းဒီနောက်လိုက်ကောင်းများပဲဖြစ်တင်တာအဲ့တော့နောက်လိုက်ကောင်းများအတွက် vacancy နေရာများတယ်အဲ့ဒီနေရာမှာပဲကိုကနေတင်တာအဲ့ဒါမျိုးဒါကျွန်တော်တို့နောက်လိုက်ကောင်းတွေများများလောက်ကြမယ်ဆိုရင်ဒီဒေါ်လာရေးဒီမနှက်ပြင်အောင်သွားလိမ့်မယ်ကြိုးစင်တာကနောက်လိုက်ကောင်းများလောက်ပြီးအားလုံးဒီစီးလုံးညီညွတ်စွာနဲ့ all in one ကိုပဲကိုကြရအခန်းကဏ္ဍကနေတောင်းယူပြီးလှုပ်ဆောင်ပေးဖို့ပဲလိုအပ်တာဒါကိုအဓိကဒါမီမောင်းထူပြခြင်းတာဒါကြောင့်ကျွန်တော်တို့2023မှာနောက်လိုက်ကောင်းတွေများများလိုပါတယ်ထောက်ပူတွေများများလိုတယ်ပြည်သူတိုင်းပြည်သူတိုင်းလူတိုင်းလူတိုင်းထောက်ပူဖြစ်ဖို့လိုအပ်တယ်လူတိုင်းလူတိုင်းကြရနေရနေထောက်ပူဖြစ်နေဖို့လိုအပ်တယ်အဲ့ဒီထောက်ပူဖြစ်တဲ့နေရာမှာစိတ်ပိုင်းဆိုင်ရာထောက်ပူမှုငွေကြေးဆိုင်ရာထောက်ပံ့မှုဒီကိုယ်ကာယအားဆိုင်ရာထောက်ပူမှုအားလုံးလိုအပ်တယ်ကြိုးစင်တာကအားလုံးအားနဲ့သွားမှအမြန်ဆုံးဒီတိုက်ပွဲကြီးပြီးမှလူတိုင်းလူတိုင်းခေါင်းဆောင်ဖြစ်ခြင်းတဲ့လူတွေများနေတယ်ဆိုရင်တော့ဒီတိုက်ပွဲကြီးဒီပြီးသင့်တဲ့အချိန်တည်းပူကြသွားမှာပဲအော်ဒီတိုက်ပွဲပြီးသင့်တဲ့အချိန်နဲ့ပူကြခြင်းစီခေါင်းဆောင်လုပ်ခြင်းတဲ့လူတွေများနေလို့ပဲပြီးတော့ထောက်ပို့လုပ်ခြင်းတဲ့လူတွေအင်အားနေလို့ပဲဒါကြောင့်ဒီတိုက်ပွဲကြီးကိုကျွန်တော်တို့အမြန်ပြီးခြင်းနဲ့ဆိုရင်လူတိုင်းလူတိုင်းထောက်ပို့ပဲလုပ်ပါနောက်လိုက်ကောင်းများပဲလုပ်ပါကျွန်တော်ကတော့1988တည်းကနောက်လိုက်ကောင်းများပဲလုပ်မယ်လို့ဆုံးဖြတ်ထားပြီးသားပါဒါကြောင့်ကျွန်တော်အမြဲပြောတယ် NUG နဲ့ကျွန်တော်နဲ့အတိမရှိဘူးတကယ်လည်းမရှိပါဘူးအတိတယောက်နှစ်ယောက်ပဲရှိတာဒါတော့တစ်ခါတည်းစကားပြောဘူးတာဘယ်သူနဲ့မှဆိုတဲ့မရှိဘူးဘာဖြစ်လို့မရှိတာလဲဘယ်သူနဲ့မှမရှိတာပါလို့အဲတကားတလီပြောကြတယ်ဆိုကြတယ်စကားပြောကြတယ်တလောက်ပဲရှိတယ်အေးအေးဆေးဆေးနောက်လိုက်လုပ်ခြင်းလို့ကိုကြရခန်းကတာကနေဒီလုပ်ပေးခြင်းလို့ခေါင်းဆောင်လည်းမလုပ်နိုင်ဘူးလုပ်လည်းမလုပ်ခြင်းဘူးခေါင်းဆောင်လုပ်မဲ့လူတွေသူကသူအရေးချင်းရှိတဲ့လူတွေအများကြီးရှိနေပြီသားဒီနေ့မနေ့ကမစ္စမအင်တာဗျူးမှာသမရကြီးပြောသွားတဲ့စကားခေါင်းဆောင်ဖြစ်တိုက်တဲ့အရေးချင်းနဲ့အကုန်ပြည့်စုံတယ်သူဒီပညာတတ်သူဒီဥပဒေပညာရှင်သူဒီ NGO တွေလောက်ဘူးတယ်အဲသူဒီသူရဲ့ဒီကချင်ဖွဲ့စည်းမှလည်းဥက္ကဋ္ဌလုပ်ခဲ့ဘူးတယ်သူဘဝတတ်တန်တစ်လျှောက်လုံးမှာကိုကျိုးရှာတာမရှိပဲအများအကျိုးအတွက်ပဲလုပ်ခဲ့တဲ့လူသူမှာဉာဏ်ပညာရှိတယ်ပညာရည်ချင်းရှိတယ်ဘဝအတွေ့အကြုံရှိတယ်သူဒီယုံကြည်ရတဲ့လူလေသူရဲ့ပြောဖို့ဆိုဖို့ကြည်ဒါနဲ့သိတယ်ဒီလိုအချက်လက်တွေနဲ့ပြည့်စုံနေတဲ့ဒီခေါင်းဆောင်တွေနောက်မှာကျွန်တော်တို့ဒီပြပြွှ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 
ရှိသမျှအစည်းအဝေးပဲသူတက်ရတာအဲ့တော့ဒီယာယီသမရဆိုတာရှိသမျှအစည်းအဝေးပဲမှာရှိသမျှဝန်ကြီးတွေပြောတာဝန်ကြီးတွေဆိုတော့အကန့်အသတ်နဲ့သိတာကျန်းမာရေးဝန်ကြီးကကာကွယ်ရေးဝန်ကြီးရဲ့လောက်ရဲကိုသူအကုန်သိစရာအကြောင်းမရှိဘူးသိဖို့လည်းမလိုဘူးအဲ့တော့သမရဆိုတာအကုန်သိရတာအဲ့တော့ယာယီသမရလို့ကျွန်တော်တို့အလွန်မတန်ခေါင်းဆောင်ကောင်းတော်ဒီကချင်ပြည်နယ်ရဲ့ဒီအကြီးအကဲလည်းဖြစ်ခဲ့ဘူးတယ်ကျွန်တော်တို့ရဲ့ယာယီသမရကြီးဖက်ဒရယ်သမရနိုင်ငံတော်ကြီးရဲ့ယာယီသမရကြီးရဲ့ဦးဆောင်မှုအောက်မှာကျွန်တော်တို့ဒီကောင်းဆောင်ကောင်းရောင်းနေပြီအဲ့ဒီကောင်းဆောင်ကောင်းနေရာကိုဘာမှဒဇင်းထောင်စရာမလိုဘူးလာမှဘာမှလာပြီးတိုက်ခိုက်ပြီးလူယူနေစရာအကြောင်းကိုမရှိဘူးဒီကောင်းဆောင်မှုတွေအောက်ကနေပြီးတော့ကျွန်တော်တို့ဒီနောက်လိုက်ကောင်းများပုံစံနဲ့ပဲအားလုံးသွားဖို့လိုအပ်တယ်အဲ့ဒါဒီတော်လန်ရေးရဲ့အဓိကကျွန်တော်တို့လျှို့ဝှက်ချက်ပဲအဲ့ဒီကျွန်တော်တို့ကကောက်စားဖို့ပဲလိုအပ်တာအဲ့ဒီလူဝဲချက်ကိုကောက်စားရင်ကျွန်တော်မလက်ပြန်နိုင်ပါဘူးဒါကြောင့် all in one ပါရှိသူပဲဆက်လက်ကြည့်ကြတာဒါပါစို့လို့ပြောကြလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးအများကြီးတင်ပါတယ်အေးသမရကြီးရဲ့ဒီအင်တာဗျူးမစ္စမနဲ့အင်တာဗျူးလွန်ခဲ့တဲ့နေ့ရဲ့အင်တာဗျူးကိုနားမထောင်ရသေးဘူးဆိုရင်နားထောင်ကြည့်ကြပါကျွန်တော်တို့ဒီခေါင်းဆောင်ကောင်ရထားပြီးပါပြီသမရကြီးဥဆောင်တဲ့ခေါင်းဆောင်မှုအောက်ကနေပဲအားလုံးအတူတကွအောင်ပွဲရတဲ့အနေဖြင့်မစုံမနေတော့ဇွဲလောက်လာနေလုံးဝလက်မလျှော့ပဲ
ဆက်လက်ကြည့်တတ်ကြပါစို့လို့ပြောကြလိုက်ရရင်အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်ဟုတ်ပါတယ်ဘောင်စင်ဒီက UK မှာဒီဒီဟိုလိုမှာ brand တွေဒီသေးရှော့တဲ့နေပါကျွန်တော်တို့ကတော့မထွက်ဝဲပါဘူးအိမ်မှာလည်းဟိုဖျားနာနေကြတယ်ဘာကြောင့်ဖျားနာကြလဲဆိုတော့ဒီချောင်းဆိုးကြတာပေါ့နော်အခုကချောင်းဆိုးကြတဲ့ຢာသည်လीအဲ့တော့မိသားစုတော်တော်များများလုပ်ငန်းခွင်တွေမှာအစား UK မှာ covid တတရပြင်စမလိုင်းရိုက်နေပါတယ်ဒီနေ့ရပြစ်စမလိုင်းရိုက်နေတယ် UK မှာကိုဗစ်ပြစ်စမလိုင်းရိုက်ခတ်နေတယ် UK နိုင်ငံ UK မှာကိုဒီ flu မိသားစုတိုင်းလိုလိုကူးနေပါတယ်အိမ်မှာလည်းကူးနေကြတယ်ကျွန်တော်အားစားပေါ့နော်အနေချင်းကူးကြတယ်ဘာလို့အပြင်သွားနေကြတာဖြစ်တဲ့အတွက်အဲ့တော့ဈေးမထိုးဖြစ်ပါဘူးမှန်ပါတယ်ဒီနေ့ဟာ UK မှာဒီဈေးလျှော့တဲ့နေ့ပါ Black Friday လို့ပေါ့ဈေးအလုံးတန်းလျှော့တဲ့နေ့ပါ Brand side တွေမှာတိုးကျပြီးဝယ်တဲ့နေ့ပေါ့ဒါပဲဒီနှစ်တော့တိတ်တော့ဝယ်ကြမယ်မတင်ဘူးလူတွေအားလုံးကဖျားနာနေကြလို့ပါအဲ့ဒါအမှန်ပါအော်ရှိစစ်သွားမှာပါကျွန်တော်တို့ရှေ့လျှောက်ကကျွန်တော်ရှေ့ဆက်သွားရမယ့်ကိစ္စတွေအများကြီးပြောစရာတွေရှိပါတယ်ဒီ2023အတွက်ပြောဆိုမှုတွေရှိပါတယ်ဒါပေမဲ့တချို့ကိစ္စတွေကလည်းပြောလို့မကောင်းတာတွေရှိပါတယ်နွားရှိထုံကျူတွေလည်းမလုပ်ဘူးလို့ရတယ်အဲ့တော့ကျွန်တော်တို့ကဒီအလိုက်ထိုက်သွားနေရတာပေါ့နော်ကျွန်တော်တို့ယုံကြည်ထားတဲ့တပ်ဦးကလူတွေရဲ့စကားကိုနွားရှိထုံကျူပြီးလို့မလုပ်ဘူးလို့ရတယ်ဘယ်လိုဟာရဒီတင်းဝတ်နဲ့သွားနေရတာအလုံးဒီတင်းဝတ်ဖြစ်ဖို့လိုအပ်ပါတယ်။မရှိထုံကျူလည်းလုပ်လို့မရပါဘူး။ကျွန်တော်တို့မှာယုံကြည်ရတဲ့အစိုးရဖွဲ့ရှိပါတယ်။သူတို့ဦးဆောင်နေပါတယ်။ဒါပေမဲ့ milestone တွေအများကြီးလာမှာပါ။ကျွန်တော်မြင်ပြောရရင်တော့ပျော်ရှင်စရာနေ့ရက်တွေအများကြီးကြုံတာဖြစ်ပါရမှာပါ။အလုံးမင်္ဂလာပါနော်။အစီအစပက်ထရီဟုတ်ကဲ့ပါကိုဗစ်ဖြစ်တိုင်းအဆုံးမှန်တမ်းမှန်ရိုက်တာပေါ်လာဆိုတော့မဆိုင်ဘူးထင်ပါတယ်နော်မဆိုင်ဘူးလို့ထင်ပါတယ်ဩဩအရင်ကတော့တို့ဟိုတင်အဖြူဖြစ်တာကိုပြောတာလားပေါ်အဲ့ဒါဆိုရင်တော့ပေါ်မှာပေါ်ကိုဗစ်ဖြစ်တဲ့အချိန်ပြင်ပေါ်မှာပေါ့နော်ဒါပေမဲ့အဓိကတော့ကိုဗစ်စစ်တာကသူစက်တဲ့ဥစ္စာတွေစားလိုက်ရင်ပေါ်နေပါပြီ UK မှာကိုဗစ်ပြန်ဖြစ်ချင်နေပါပြီအဓိကတော့ဒီတရုတ်ပြည်မှာအကြီးကျယ်ကူးစက်နေတာပါတရုတ်ပြည်မှာအကြီးကျယ်ကူးစက်နေတယ် UK မှာလည်းကိုဗစ်ကရှိနေပါလိမ့်အဓိကကလူတွေက mass မတက်တာပါညာပေါ့နော်ဒီပုံမှန်သွားလာနေကြလို့ပါနိုင်ငံသားသွားမဲ့သူတော့ဟုတ်ကဲ့ပါဒါသူနိုင်ငံသူကျမ်းမာရေးဥပဒေနဲ့ပေါ့နော်သူလိုက်နာရမှာပေါ့အားလုံးမင်္ဂလာပါနော်ကျေးဇူးများကြီးတင်ပါတယ်